ဘုရားမြတ်မှာကျင့်ပါအပ်တော်စစ်စေနဲ့ခုနှစ်ကြိမ်မြောက်နိဗ္ဗာန်ဝင်လန်းဆေရဲ့အဋ္ဌံတရားစခန်းပွဲမှာဘုရားရှင်အလိုဆန္ဒတော်ကိုတည်ပြီးဘုရားထာတော်မူခဲ့တဲ့ဓမ္မကနာပေါင်း 14,000 ကိုဆရာတင်ပြီးတက္ကလဘုရားရှင်ကိုယ်စလေတော်အဖြစ်နဲ့ထိုးထိုးတွင်တွင်ခန္ဓာငယ်ရောက်တဘောပေါအောင်ခန္ဓာငင်ရောက်တိစာဆိုင်အောင်ဟောကြားပြတာဆိုဆုံးမှသွားခဲ့တဲ့ယေရှုတော်ရှင်ဧကမဟာပန္ဒိတမုတ်ကုတ်ဆရာတော်ပြကြီးရဲ့ဥပနိဋ္ဌိယကိုခံယူပြီးတော့ပရိယာတိပฏิပတိအမြင်မှန်ရအောင်တင်းနေจิตနေဟောနေပြောနေတို့ကိုတုံတင်ငင်ပြဆိုဆုံးမှပြခဲ့ကြတဲ့ယေရှုတော်ရှင်ဆရာတော်ကြီးများဖြစ်ကြတော်ရံကုန်မြို့မောကုတ်ဝိပဒနာတရားစင်နှင့်လုပ်ငန်းစဉ်ပြန့်ပွားရေးအဖွဲ့ချုပ်ကြီးမှမဟာနေယကမောကုတ်ဝိပဒနာစနိတာယာမရိတ်တာကြီးများ၏ဦးစီးပဒနာနေယကနိုင်ငံတော်ဧကမဟာကမ္မထာနာစရိယဆရာတော်ဦးစနိတာလင်္ကာရအရှင်သူမြတ်နှင့်တဘဝဒါသနာကျမ်းပြုဆရာတော်ဧကမဟာကမ္မထာနာစရိယဆရာတော်ဦးကိုတီတအစရှိသောဆရာတော်ဘုရားကြီးတို့နှင့်တကွဤအယဤဒိဋ္ဌ၌တရင်တုံးတော်မူကြကုန်သောဆရာတော်တန်ခါတော်တို့ဤဘုန်းကြီးကံကြီးမေတ္တာကြီးအောက်မှာခလုံးပိတကလဘဝတန္တရာအဆက်ဆက်ကအမင်းအဖဆွေမျိုးကြီးကိုမောင်နှမတို့အားမတော်ဘူးဒုတိမရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖအောင်ဆွေဟောင်းမျိုးဟောင်းအာလုံးတို့တရားချစ်ခင်သူတို့ဆင်အပေါင်းတို့အားဥစဉ်တို့ငြင်းမြတ်မြပဋိစ္စသမုပ္ပါဒတိစ္ဆာလေးပါးကိုမူတည်ထားပြီးတော့ဒီကနေ့ညဥစဉ်ဂျေဆုဆဟောကြားပေးမယ့်တရားကတော့တတိပဌံတရားလေးပါတဲ့တတိပဌံတရားဘယ်နှပါပါလိမ့်ဒီတော့ပုံပုံတို့ကလည်းပဲတရားကိုရွေးချယ်ပြီးတော့ဒါဟောရတာပေါ့ဘုံဘုံဟောလာပြီးတဲ့အထဲမှာယောဂီတို့အတွေ့တော့ဘာမှတိတ်ပြီးတော့မပါသေးဘူးပေါ့ဒီကနေ့ညာဦးဇင်းတို့ဟောပြမှာကယောဂီတို့တရားအထုတ်တဲ့အခါမှာဘယ်လိုရှုရမယ်ဘယ်လိုမှတ်ရမယ်အလုတ်ပေးလဲပါမှာပေါ့နော်တတိပဌံတရားပဲနပါရှိတာဒီတော့ယောဂီတို့ဘယ်နည်းပဲအထုတ်အားထုတ်ဒီတတိပဋ္ဌာန်တရားလေးပါးထဲမှာအကုန်လုံးမပါမှာလားပါမှာအကုန်လုံးပါတယ်နော်ဒီတော့မြန်မာနိုင်ငံမှာရိတ်တာတွေတရားစခန်းတွေမြောက်များစွာရှိတာပေါ့လေမင်းကွန်းလည်းရှိတာပဲလေတီလည်းရှိတာပဲမာစီလည်းရှိတယ်မုတ်ကုတ်လည်းရှိတယ်ကတိဝိုင်းရှိတယ်တိန်ကူရှိတယ်ဒီလိုရှိတယ်ပေါ့နော်ဒီတော့အဲ့ဒီဆရာတော်ဘုရားကြီးတို့ကသူတို့တပေါက်ပေါက်ထားတဲ့သူတို့ဖောက်ထားတဲ့လမ်းကိုเนาะသူတို့နားလေတဲ့เนาะအကြောင်းအရာလေးကိုယောဂီတို့ကိုပြန်ပြီးတော့ဟောပြတာပေါ့အဲ့ဒါကအခြေခံကနေဘယ်ကနေလာတာလဲဆိုလို့ဆိုမဟာတတိပဋ္ဌာနတုတ်ထဲမှာအကုန်လုံးပါပါတယ်ယောဂီတို့เนาะမင်းကွန်မောငင်းညာနာစာကီတဲ့အချိန်ကောင်းတဲ့ပိန်ဖောင်းမှာစီအမြဲလင်းဆွဲတင်းတဲအင်းလာပြီအကျိုးမယုတ်မုတ်ကုတ်မဟာတိတဲ့တချို့ဆရာတော်ဘုရားကြီးကဒီလိုရေးဆတ်ထားတယ်လေဘုံဘုတို့ပတ်ပူပါတယ်နော်ဒီတော့သာသနာတော်ထဲမှာလေအိမတန်မှအရေးကြီးလာတဲ့ဒီမဟာတတိပဋ္ဌာနတုတ်တော်ကြီးကိုမြတ်စွာဘုရားကဘေနီယာမှာတွားဟောပြရတာလေအရှင်မြတ်ကမေးပဲမေးနေတာပဲဟုတ်လားတပည့်တော်တို့မှာမတိပါဘူးဆိုမှတရားလာနာဟုတ်လားမြတ်စွာဘုရားကလေဝါ45တက်တော်က80ပေါ့နော်ဒါယောဂီတို့သိပြီလားမြတ်စွာဘုရားကအဲ့ဒီဝါတော်45ဝါတယ်မှာမြတ်စွာဘုရားကတာဝတိမြို့မှာဝါဆိုတာ25ဝါတယ်။ဘယ်နှဝါဆိုတာလဲ25ဝါ။ကြံတဲ့ဝါတော်20ကျတော့
ဩရာဇဂျူတို့ဣတိပဒနာမိကတဘုံဟိုနေရာတဝါဒီနေရာ၃ဝါ၄ဝါအဲ့လိုတည်းရှိတာပေါ့နော်ဒီနေရာမှာဖုံဖုံပြောချင်တာတာဘုတ်ထိမှာမြတ်စွာဘုရားကတဝက်ကြော်ကြော်ပေါ့နော်ဝါတော်တဝက်ကြော်ကြော်မှာတာဘုတ်ထိမှာဝါဆိုခဲ့တာနော်ဩတာဘုတ်ထိမျိုးမှာစေတဝန်ကျောင်းဆိုတော့လည်းမရှိဘူးလားပုပ္ပါယုံကျောင်းဆိုတော့လည်းရှိတယ်ဒီတော့စေတဝန်ကျောင်းမှာ36ဝါတရင်သုံးတယ်တဲ့ဝါဆိုတယ်ပေါ့ဟိုပုပ္ပါယုံကျတော့6ဝါပေါ့ပေါင်းလိုက်တဲ့အခါတော့25ဝါပေါ့ဒီတော့ဒီနေရာမှာဘုံဘုံပြောချင်တာကသာသနာတော်ထဲမှာအင်မတန်မှအရေးကြီးလာတဲ့ဒီမဟာတတိပဋ္ဌာနသုတ်တော်ကြီးကိုဒါဝတိမြို့မှာမဟုတ်ဘူးဘယ်နေရာတွားတော့ဟောတာလဲကုရုတိုင်းတဲ့ကဲပြောကြည့်ပါဦးကမမိတော်နော်ကုရုတိုင်းကာမတနိကုံရွာဘာရွာတော့ပြန်ပြောမယ်နော်တိုင်းကဘာတိုင်းဘာလေးဘာရွာဘာလေးကာမတနိကုံရွာအဲ့ဒီနေရာမှာတွားဟောတာတပြဘာဖြစ်လို့အဲ့ဒီနေရာကိုတွားဟောရတာလဲဆိုတော့အဋ္ဌကထာဆရာတွေကရှင်းရှင်းချက်အရလေးပေါ့နော်ကုရုတိုင်းမှာမိုးလေဝသမှန်တယ်မိုးလေဝသမှန်တဲ့အခါကျတော့ယာတိတိဏ္ဏလည်းအောင်မြင်တယ်ဖြစ်ထွန်းတယ်အရှိအနိဩဇာလည်းပြည့်စုံတယ်အဲ့ဒီကုရုတိုင်းမှာနေတဲ့နေထိုင်တဲ့ပုဂ္ဂိုလ်များတည်ငြင်းတော်တော်ကောင်းကြတယ်တယောက်နဲ့တယောက်တဦးနဲ့တဦးတွေ့တဲ့မင်းကဘယ်ကမ္မထံကိုအထောက်တာလဲအဲ့လိုမေးကြတာတဲ့ဒါတော့မြတ်စွာဘုရားကနေရာဒေတာကိုရွေးချယ်ပြီးတော့ဟောပြရတာအဲ့ဒါကြောင့်အဲ့ဒါကအတ္တကထာဆရာရဲ့ဖွင့်ဆိုချက်လေးပါဘောနော်ဖြည့်ရှင်းချက်လေးပေါ့အဲ့ဒါကြောင့်ကုရုတိုင်းကမ္မတနိကုံရွာမှာတွားဟောပြရတာတဲ့ဒီမှာတတိပတ္တနာတုတ်တော်ကြီးကိုနော်ဒါကဘုဒ္ဓသာအနေနဲ့မှတ်ထားလိုက်ပေါ့ဒီတော့ဟုတ်ပြီဘုံဘုတို့တရားစပါတော့မယ်တရားကတော်တော်ရှိတာပေါ့တတိပဌာန်းတရားပင်နာပါပါလေဖုံဖုံကအနစ်ချုပ်ပဲဟောပြီးမှာအကျဲ့ချဲ့ဆံဖုံဖုံလည်းမဟောနိုင်ပါဘူးဖုံဖုံကိုနိုင်လိုက်ဘုံခံပါတယ်ရောက်တယ်လို့တရားကတော်တော်အရာကျဲ့တယ်လေဒီတော့တတိပဌာန်းတရားလေးပါဟူဒီမှာနပတိကကာယ ानु ပဒနာတတိပဌာန်းနပနိကဝေဒနာ ानु ပဒနာတတိပဌာန်းနံပါတ်3ကစိတ်တ ानु ပဒနာတတိပဋ္ဌာန်နံပါတ်4ကဓမ္မ ानु ပဒနာတတိပဋ္ဌာန်တတိပဋ္ဌာန်တရားပဲနပါပါလေးကဲယောဂီတို့ပြောကြည့်ပါဦးဟကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ်တ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်တတိပဋ္ဌာန်တရားပဲနပါပါလိမ့်မလွယ်ဘူးလားပါဠိစကားလုံးနေပေါ့ဖတ်ရတာခက်တယ်မတ်ရတာခက်တယ်လို့ဆိုလို့ရှိရင်လည်းနောက်ကနေပေါ့ဗျာပါစက်ကလေးလောက်ကလောက်ကနဲ့တန်ရောင်လေးလိုက်လိုက်ပေါ့နော်ဆိုကြပါစို့ကာယ ानु ပဒနာတတိပဋ္ဌာန်ဆိုတော့မသိဘူးဆိုတော့နောက်ဆုံးမှာတလုံးတော့တတိပဋ္ဌာန်တော့သိမှာပါနော်တတိပဋ္ဌာန်တတိပဋ္ဌာန်တတိပဋ္ဌာန်နေလို့ပဲပြောတာပေါ့နော်အချင်းချင်းကာယဝေဒနာစိတ်တဓမ္မနော်တော်ကြဟိုးတို့ယောဂီတို့ကဘာနဲ့တူသွားမှာလဲဆိုတော့ဒုံလဘလို့ဖြစ်နေမှာဆိုလို့ရန်ကုန်မြို့မှာတကြံတွင်းပေါ့ဗျာနော်တကြံတွင်းဆိုတော့ဌာနဆိုင်ရာလဲအားကြတယ်ဆိုတော့ဆိုတော့ဒုံလဘတွေဝတ်ကြတာပေါ့နော်တိလာစင်နေဝတ်ကြတယ်ရဟန်းခံနေကြရဟန်းခံကြတယ်ကိုယ်ဝတ်ကြတယ်ပေါ့သူတို့မှာဒုံလမဆိုတာခိတ္တခဏဝတ်တယ်လေတချို့ပုဂ္ဂိုလ်ကြတော့ဘုန်းကြီးစာကိုမတင်ဘူးလေတချို့ပုဂ္ဂိုလ်တော့တင်တော့တင်ဖူးတာပေါ့နော်ဒါပေမဲ့ပါဠိစာကိုဖတ်ရတဲ့အခါမှာသူတို့တော့တိတ်ပြီးတော့မကျွမ်းကျင်ဘူးပေါ့ဒါတော့သူကနော်ဥပမာဆိုကြပါနိစ္စံတရက်နေ့မှာလမ်းတိုင်းလမ်းတိုင်းမှာရက်ွက်တိုင်းမှာဟုတ်စားနစ်တကူဆိုတာလေပရိတ်တွေရွတ်ကြတယ်ပဋ္ဌာန်းတွေရွတ်ကြတယ်ရှိတယ်မဟုတ်လားနော်အဲ့လိုရှိတယ်အဲ့ဒါနဲ့ကြောင်းတိုက်မှာရှိတဲ့တန်ဃာတွေကမလောက်တော့ဘူးမလောက်တဲ့ခါတည်းဒုံလဘကိုနည်းနည်းလေးမြှပြီးတော့ခေါ်သွားရတာပေါ့သူ့မှာစာပေမှမတင်ဘူးတာလေဘုန်းကြီးစာကို
ဟိုရောက်တဲ့အခါကျတော့တကာတကာမအများကတ်တဲ့ဆွန်းကိုလည်းဖုံးပေးပြီးပြီးအချူပွဲလည်းဖုံးပေးပြီးပြီးပဲတရားနာတော့မယ်ပဋ္ဌာန်းညွတ်တော့မယ်ဆိုတော့တရားဟောတဲ့ပုဂ္ဂိုလ်ကဦးစီဦးဆောင်ပြီးတော့ဆရာတော်တန်ခါတော်တို့အရှင်မြတ်တို့ဖျားပဋ္ဌာန်းပြည့်စုံဒေတာကိုရွတ်ဖတ်ကြရအောင်ဆိုကြပေါ့တဘောပေါ့နော်ပဋ္ဌာန်းကိုစတင်ပြီးတော့ပူဇော်ကြရအောင်ဆိုပြီးတော့ဘယ်လိုဆိုကြတာလဲဟိတုပိစံယောအာရမဏပိစေယောအဓိပတိပိစေယောအနန္တရပိစေယောဒီလိုလေးမရှိဘူးလားမရှိပါဘူးအဲ့လိုပြန်သူဆိုရတာလေဟိုတုံလောဘကသူကမရတဲ့အခါကျတော့ပစပ်ပိတ်ထားမယ်ဆိုလို့ရှင်တက္ကဒကမတွေကတော့ငါ့ကိုတော့ထင်သေးတော့မှာပဲဟုတ်တော်စီမဟုတ်တော်စီပစပ်လေးလောက်ကလောက်ကနဲ့နော်အဲပိစေယောအဲပိစေယောအဲပိစေယောဒီမှာလည်းပြည့်စုံပြီနဲ့ပါလဲတော့ပြောတတ်ပါဘူးနော်မပါပါဘူးနော်အဲ့လိုဖြစ်နေမှာဆိုလို့တတိပဋ္ဌာန်ဆိုတော့ရမှာပါနော်ကဲဟုတ်ပြီဒီတော့အဲ့ဒီတတိပဋ္ဌာန်တရား၄ပါးမှာဘယ်လိုပုဂ္ဂိုလ်ဒီဘယ်လိုနဲ့တတိပဋ္ဌာန်နဲ့ရှင်းပြတာဒါလည်းရည်ကြည့်တယ်ဒီတော့မှတ်ထားပါနံပါတ်၁ကာယပြည့်ပြည့်စုံစုံပြောမယ်ဆိုရင်ကာယ ानु ပတ္တနာတတိပဋ္ဌာန်ပေါ့ဒီကာယ ानु ပတ္တနာတတိပဋ္ဌာန်ဒီဘယ်လိုပုဂ္ဂိုလ်နဲ့အရှင်ပြေတာလဲဆိုလို့ရှိရင်เนาะဉာဏ်ထိုင်ပြီးတော့လောဘများတဲ့ပုဂ္ဂိုလ်ဉာဏ်လည်းထိုင်တယ်ပေါ့ဗျာလောဘလည်းများတယ်ပေါ့ဉာဏ်ထိုင်ပြီးတော့လောဘများတဲ့ပုဂ္ဂိုလ်ဒီကာယ ानु ပတ္တနာတတိပဋ္ဌာန်ကိုရှုပါမှတ်ထားเนาะပြီးဝေဒနာဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ပေါ့ဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ဆိုဘယ်လိုပုဂ္ဂိုလ်နဲ့အရှင်ပြေတာလဲဆိုလို့ရှိရင်ဉာဏ်ထက်ပြီးတော့ဉာဏ်ကောင်းတာပေါ့ဉာဏ်ကောင်းတယ်ဒါပေမဲ့လောဘများတယ်ဉာဏ်ကောင်းပြီးတော့လောဘများတဲ့ပုဂ္ဂိုလ်ဒီတဲ့ဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ကိုရှုပါနှမျိုးရှိသွားပြီနော်နောက်နံပါတ်3စိတ်တ ानु ပတ္တနာတတိပဋ္ဌာန်ပေါ့ဒီကြတော့ဘယ်လိုပုဂ္ဂိုလ်နဲ့အရှင်ပြေတာလဲဉာဏ်လဲထိုင်တယ်ဒိဋ္ဌိလဲအာကြီးတယ်နော်ဒိဋ္ဌိအာကြီးတဲ့ပုဂ္ဂိုလ်ဉာဏ်လဲထိုင်တဲ့ပုဂ္ဂိုလ်စိတ်တာနုပတ္တနာတတိပဋ္ဌာန်ကိုရှုပါစိတ်ကိုရှုပါမဟုတ်ကုန်ဆရာတော်ပြည့်ရဦးစားပေးပြီးတော့စိတ်တာနုပတ္တနာတတိပဋ္ဌာန်ကိုဟောပေးတာနော်ဟုတ်ပြီပါပြီလူဆိုတာကွာဒိဋ္ဌိတွေအာကြီးလို့နော်ဒိဋ္ဌိလည်းအာကြီးတယ်လောဘလည်းများတယ်ဆိုလို့ရှိရင်စိတ်တ ानु ပတ္တနာတတိပဋ္ဌာန်ကိုရှု။နောက်နံပါတ်၄ဓမ္မ ानु ပတ္တနာတတိပဋ္ဌာန်။ဓမ္မ ानु ပတ္တနာတတိပဋ္ဌာန်ကြတော့ဘယ်လိုပုဂ္ဂိုလ်နဲ့အရှင်ပြေကြလဲ။ဉာဏ်လည်းကောင်းတယ်။လောဘလည်းနည်းတယ်။ဉာဏ်လည်းထက်တယ်ပေါ့။လောဘလည်းနည်းတယ်ပေါ့။အဲ့ဒီလိုပုဂ္ဂိုလ်ဆိုလို့ရှိရင်ဓမ္မ ानु ပတ္တနာတတိပဋ္ဌာန်ကိုရှုပါ။တဲ့နော်။အဲ့ဒီလိုပုဂ္ဂိုလ်တဦးနဲ့တဦးတယောက်နဲ့တယောက်မတူစရိုက်ဝါဒနာမတူတဲ့အတွက်ဘုရားကဒီလိုခွဲခြားပေးထားရတာဗောဟုတ်ရဲ့လားဟုတ်ပြီအဲ့ဒီတတိပဋ္ဌာန်တရားလေးပါမှာတဲ့နောက်ဆုံးတစ်ခုဒီအခက်ခဲဆုံးအနက်နဲဆုံးအရာအကျယ်ဆုံးတဲ့ဒီဓမ္မကဓာတိဘာနဲ့လားတရံတူတာလေစင်ချေယာနဲ့တူတည်ဘာနဲ့တူတာစင်ချေယာတော်တဲ့တောင်ထဲမှာရှိတဲ့တတ္တဝါဒီစင်ဆိုတဲ့တတ္တဝါကအကောင်အကြီးဆုံးခြေရလည်းတော်တော်ကြီးတယ်အဲ့ဒီစင်ခြေရကိုနင်းမဲ့ကြွဲတို့နွားတို့ညင်းတို့တမင်တို့တားကောင်တွေဒီအဲ့ဒီစင်ခြေရထဲမှာအကုန်လုံးမဝင်မလားဝင်မလားထိုနည်းသူစွာပါပဲအရာကျေနေတယ်ဒီဓမ္မလေးတလုံးကိုရှုလိုက်မယ်ဆိုလို့ရှင်ကာယလည်းဒီထဲပါပြီးသားဝေဒနာလည်းဒီထဲပါပြီးတာစိတ်လည်းဒီထဲပါပြီးတာသဘောပေါက်နော်နောက်တစ်ခုဘုဒ္ဓတပြောပြအောင်မယ်ယောဂီတို့ဒါကအာနာပါနဆိုကြပါစို့ဒါကဘာတော့ဖယားအဆူဆူလက်သုံးတဲ့ကမထန်တော်ကြီးဒီအာနာပါနပဲတချို့တင်စားပြီးတော့ပြောတယ်အတိတရားအညာတစ်ခုပါပဲတဲ့နော်ဒီအာနာပါနကိုရှုလိုက်မယ်ဆိုလို့ရှင်တဲ့တတိပဋ္ဌာန်တရားလေးပါပါပြီးတာတတိပဋ္ဌာန်တရားလေးပါးကိုရှုမယ်ဆိုလို့ဆိုဘောစဉ်ခုနှစ်ပါးလည်းပါပြီးတာလို့နော်အဲ့ဒီလိုမှတ်ထားလိုက်ပါယောဂီတို့ဟုတ်ပြီဒီလိုဆိုလို့ရှိရင်ယောဂီတို့
တတိပဋ္ဌာန်တရားကအဲ့ဒီကို၄ပါးရှိတဲ့အတွေ့အကြုံဘုံဘုံကနော်ဘာကိုအရင်ဟောမှလဲဆိုလို့ရှိရင်ကာယကိုအရင်ဟောမယ်ကာယ ानु ပတ္တနာတတိပဋ္ဌာန်ကိုအရင်ဟောမယ်ယောဂီတို့နားလည်တဲ့စကလုံးအနေနဲ့ပြောမယ်ဆိုလို့ရှိရင်ရုပ်တရားကိုရှုတာအဲ့လိုပြောလိုက်မယ်ဒါဆိုတော်လေးတော့ရှင်းသွားပြီဘာကိုရှုတာလဲရုပ်တရားကိုရှုမယ်ဟုတ်ပြီဒီတော့ဒီကာယแท้มาเลยเบ้တဲ့ကာယแท้มาအပိုင်းပဲနှပိုင်းရှိတာလေဆိုလဲရှိသေးတယ်ဗျာကာယ ानु ပัฒနာတတိပဋ္ဌာန်တဲ့မှာဒီတော့ကာယ ानु ပัฒနာတတိပဋ္ဌာန်တဲ့မှာအပိုင်းငယ်က6ပိုင်းရှိတယ်တဲ့ဘယ်နှပိုင်းရှိရလဲအဲ့ဒီ6ပိုင်းမှာအပိုင်းငယ်6ပိုင်းမှာနံပါတ်တိတ်ကဘာလဲဆိုလို့စီအာနာပါနပပလာပြီเนาะအာနာပါနပပပြီးလို့စီဘုံဘုံကမြန်မာလိုပြန်ပြပါမယ်เนาะနံပါတ်နှစ်ကဘာပါလဲအာနာပါနပပနံပါတ်နှစ်ကဣရိယာပဋ္ဌပပအဲ့လိုပဲမှတ်ထားလိုက်အကျံပြင်းเนาะနံပါတ်သုံးကတံပစိညာပပတံပစိညာပပနံပါတ်၄ကတဲ့ပฏิကူလမနာတိကာရပပနံပါတ်၅ကဓာတုမနာတိကာရပပနံပါတ်၆ကနဝတိဝထိကပပအဲ့ဒီအပိုက်ငယ်၆ပိုက်ရှိတယ်အပိုက်ငယ်ဘယ်နှပိုက်ရှိလဲဖုံဖုံတစ်ခုစီရှင်းပြမယ်ယောဂီတို့နားမလဲလဲအောင်တာဖုံဖုံတောက်ဘူးဟုတ်တယ်မို့လားကဲနံပါတ်တိတ်ကိုအရင်ပြောမယ်ယောဂီတို့အာနာပါနဆိုတာကဘာကိုပြောတာလဲဝီလီထွက်လေကိုရှုခိုင်းတာဟဲ့ဘာကိုရှုခိုင်းတာလဲအဲ့ဒီလိုပြောလိုက်ရင်ယောဂီတို့သဘောပေါက်ပြီလားမပေါက်လဲမတတ်နိုင်တော့ဘူးဤစာပြောတာပါနော်ဒါဝီလီနဲ့ထွက်လေကိုရှုခိုင်းတာဘာကိုရှုခိုင်းတာလို့အဲ့လိုမြန်မာပြန်တဲ့အခါယောဂီတို့သဘောပေါက်ပြီးသွားပြီဟုတ်ပြီအဲ့ဒီဝီလီထွက်လေကိုဘယ်လိုရှုမှလဲယောဂီတို့နော်ဒီတော့လေတီဆရာတော်ဘုရားကြီးရေးထားတဲ့နည်းလေးရှိပါတယ်ဒါလေးမှတ်တာတတိမြေယာပဋ္ဌမတတိမြေယာပဋ္ဌမဒုမာစီတုတိလုံဆောင်လင်းယာတနိုင်တာစမာငိမ့်စီပြီအဲ့ဒီနည်းနဲ့ဖုံဖုံအရင်ရှင်းပြမယ်နော်တတိမြေယာပထမပထမနီးကဘယ်လိုရှုရမှာလဲဆိုဒီဝီလီနဲ့ထုတ်လေဒီနာတိဖြာမှာတတိလေးကတ်ထားပါဘယ်နေရာလေးမှာအဲ့ဒီတတိလေးနေရာမှာခြည်ထားအဲ့ဒီနေရာလေးကတ်ထားပုံမှန်လေးရှုတွင်ပုံမှန်လေးရှုထုတ်နေလဲမနေစီနဲ့မြန်လဲမမြန်စီနဲ့မြန်လို့စခဏလေးမုန်းပါနေလို့စတဲ့ခါလေးတော့စိတ်ပြန့်လွင့်နေတယ်လို့နော်ပုံမှန်လေးပဲသူ့တဘဝအတိုင်းလေးပါပဲလုံယူလို့မရဘူးလေသူ့နှကုတ်အတိုင်းလေးပါပဲဒီတော့တတိမြေယာပထမဝင်းလေးနော်ဆပြီးတော့လေကိုးလေကလေးကိုရှူတွင်းလိုက်ပြီဒီနာတီးဖြတ်မလာပြီးတော့ထိမှာပဲတိုက်မှာပဲတိုက်ပြီးတော့မထင်ရှားဘူးဆိုလို့နည်းနည်းလေးပို့ပြီးတော့ပြင်းပြင်းလေးရှူကြည့်လိုက်နော်ဒီနာတီးဖြတ်လာပြီးတော့တိုက်မယ်လေပြန်လဲပြီးတော့ဆူစီလိုက်တယ်လေလေးကိုပြန်လဲပြန်လဲပြီးတော့ဆူထုတ်လိုက်တယ်ဒီနာတိဖြာမှာလာပြီးတော့တိုက်မှာပဲပြီးတော့ဝီလီတိထွက်လီတိဝီလီတိထွက်လီတိအဲ့ဒါလေးကိုတီးပေးပါပထမနေ့ကအာနာပါနကိုပြောနေတာနော်အဲ့ဒါလေးကိုနာတိဖြာမှာတတိကတ်တာပါကိုဆူတွင်းလိုက်တဲ့လေဒီတဲ့နော်အေးနေတလားပြန်လဲပြီးတော့ဆူထုတ်လိုက်တဲ့လေနွေးနေတလားပူနေတလားအဲ့ဒါနောက်ပိုင်းလို့စတိလာလိမ့်မယ်။နောက်ပူတဲ့သဘောအေးတဲ့သဘောတွေဒါလည်းရုပ်တရားပဲလေ။နောက်တိတဲ့သဘောတွေကတော့နန်တရားလေးပေါ့နော်။အဲ့ဒါကြောင့်နံပါတ်1နီးကတတိမြေယာပထမတတိတရားဒီဒီနာတိဖြာမှာကတ်ထပ်ပါ။အဲ့ဒါနံပါတ်1တတိမြေယာပထမဒုမာစီတုတိတဲ့။အဲ့ဒါတော့နည်းနည်းလေးခက်တယ်။ဒါမဲ့တမာတိအားကောင်းလာပြီဆိုရင်ဒါလည်းမြင်နိုင်မယ်ဒုတိယနည်းတဲ့ဒုတိယနည်းကဘယ်လိုလဲဒုမာရှိတုတိတဲ့
ကိုရှူသွင်းလိုက်တဲ့လေဒီတူတူလေးရှူသွင်းနေသလားတူတယ်ဆိုလို့တူတယ်လို့မှတ်ပြီးလိုက်ပါကိုရှူထုတ်လိုက်တဲ့လေကလည်းပဲရှီရှီလေးတူတူလေးရှူထုတ်နေသလားတူတယ်ဆိုတူတယ်လို့မှတ်လိုက်ပါကိုရှူသွင်းလိုက်တဲ့လေဒီရှီရှီရှူသွင်းနေသလားပြန်လှည့်ပြီးတော့ရှူထုတ်လိုက်တဲ့လေကလည်းပဲရှီရှီရှူထုတ်နေသလားအရှိအတူကိုတီးပေးပါတဲ့နော်အဲ့ဒါကြတော့လေတူးနဲ့တူးတယောက်နဲ့တယောက်မတူဘူးတတဝါတွေလည်းမတူဘူးယုံတို့ဆိုလို့ရှိရင်ဝင်လေထွက်လေတိတ်မြန်နေပေါ့နော်တချို့ပုံကတော့လေးရှိတယ်ဆိုတော့ပြောတော့လေတချို့ကြတော့လေမွေတို့စင်တို့ကြတော့လေးရှိတယ်တချို့ပုံကလည်းပဲစာပေထဲမှာအရှိပါတယ်တချို့ရေးတာတာနှာခေါင်းစီတဲ့ပုံကလေးရှိတယ်တဲ့နော်ပြီးတော့သူကနှာခေါင်းကရှိတာကိုလေးကိုစုထုတ်တဲ့အခါတဲ့အပေါ်နှုတ်ခမ်းဖျားကိုမထီးဘူးသူကကြော်သွားတာပေါ့နော်အဲ့လိုလည်းရှိပါတယ်ဒီတော့တဦးနဲ့တဦးတယောက်နဲ့တယောက်မတူဘူးဆိုတဲ့အကြောင်းပြောပြတာပါတတဝါတော့မှမတူဘူးလေဟုတ်ပြီနော်ကိုရှူတူးရှူထုတ်တဲ့လေဒီအတူရှိကိုလည်းမှတ်လို့ရပါတယ်တဲ့အဲ့ဒါဒုတိယနည်းကအဲ့လိုရှူပေးပေါ့နော်ပြန်ပြီးတော့အယုတ်ပြုပါတတိမြေယာပဋ္ဌမာဒုမာစီတူတိလုံးစုံလင်းယာတနိုင်တာတတိယနည်းကပါလေလုံးစုံလင်းယာတနိုင်တာဝင်လေရဲ့အစတည်ပဲမှာတော့ဒီနာတိပြမှာအလေကပဲမှာတော့ယဉ်ကြိုက်မှာအဆုံးကပဲမှာတော့ချက်တိုက်မှာဝင်လေရဲ့အစအလေအဆုံးနော်ပြန်လဲပြီးတော့လေကလေးကိုစူးစူးနဲ့ရှူထုတ်လိုက်တယ်နော်ထွက်လေရဲ့အစကပဲမှာတော့ချက်တိုက်မှာအလေကပဲမှာတော့ယဉ်ကြိုက်မှာအဆုံးကလှုပ်ပါအောင်ကလှုပ်ပါအောင်ကဘာလို့ငဲနေရတော့နော်ဝိလေရဲ့အစာအလေအဆုံးထွက်လေရဲ့အစာအလေအဆုံးတတနည်းကြတော့အဲ့လိုလေမှတ်လို့ရပါတယ်နော်လေနောက်ကိုလိုက်ပြီးတော့ဝိလေရဲ့အစာအလေအဆုံးထွက်လေရဲ့အစာအလေအဆုံးဒါလည်းမှတ်လို့အဲ့ဒီလိုရှုတော့တယ်အာနာပါနပဲနော်ဒါတတနည်းအရှင်ပြည့်တဲ့နည်းတနည်းနည်းကိုဘုံဘုံရွေးထုတ်ပေးနေတာဒါတွေအကုန်လုံးရှုရမယ်လို့မဟုတ်ဘူးကိုတိတဲ့တဲ့ကိုပိုင်တဲ့တဲ့ကိုပိုင်ပိုင်နေနေယူထားတာပဲโคโลโลดีโลซะเนาะเอลุไม่ชื่อเสินเนาะเตย่าซะนีลันน่ะมาบาดิเนาะสะมาไง๋เสบี้สะซะสะทุฏฐะนี้กูပြောดาสะทุฏฐะนี้ก็บาเลยซุโลซินสะมาไง๋เสบี้ไง๋ตั้วดาไง๋ตั้วดาเต็งม่วยนุญั้นตั้วดาอีรอโกชูต้วยชูทุ้ละเตะเลยสะပြီးတော့เตย่าไถ่กาสะมาวินเลเนี่ยถ้วยเลดิจั้นตันดิတပြည့်ပြည့်နဲ့တမာရီလည်းရလာရောအမောလည်းပြည့်လည်းရောစိတ်တွေလျှော့အကြောတွေလျှော့ခန္ဓာကိုယ်တတ်နေမှာလျှော့တပြည့်ပြည့်နဲ့ဝင်လီနဲ့ထွက်လီတိမ်မွေ့နှုံညံပြီးတော့ဝင်လီထွက်လို့မရှိတလို့ပါပဲအဲ့ဒီအချိန်ခါလေးမှာဝင်လီထက်နဲ့နှုံညံတိမ်မွေ့သွားတဲ့အခါကျတော့နှလုံးခုန်တန်နှလုံးခုန်နှုံးကိုပြန်ကြားနေရတယ်ဒုံဒုံဒုံအဲ့လိုပေါ့နော်ပြန်ကြားနေရတယ်နော်သရုတ်ထနည်းကဝင်လေထက်လို့မရှိတလို့ပဲရှိတော့ရှိတယ်တိမ်မွေ့နုံညံသွားပြီလို့ပြောတာဝင်လေထွက်လေမရှိတဲ့ပုဂ္ဂိုလ်ဆိုတာနိရောဓတမပဝင်စနေတဲ့ပုဂ္ဂိုလ်တော့ဝင်လေထွက်လေမရှိဘူးတဲ့ရေနေနေတဲ့ပုဂ္ဂိုလ်လည်းဝင်လေထွက်လေမရှိဘူးတဲ့မင်းမြောင်းနေတဲ့ပုဂ္ဂိုလ်လည်းဝင်လေထွက်လေမရှိဘူးတဲ့နောက်ရေနေနေတဲ့ပုဂ္ဂိုလ်တို့လို့ပေါ့ပရိသတ်နေတဲ့ပုဂ္ဂိုလ်အဲ့လိုဝင်လေထွက်လေမရှိဘူးလို့ပြောတာပါပဲဥစဉ်တို့ယောဂီတို့ဒီဝင်လေထွက်လေတော့ရှိမှာပါပဲမရှိလို့ရှင်တေးပြီဗောဟုတ်တယ်မို့လားတိမ်မွေ့နုံညံသွားတာလို့သရုတ်ထနည်းကအဲ့လိုဖြစ်လာလိမ့်မယ်လို့ပြောတာနော်အဲ့ဒါလေတီဆရာတော်ပြည့်အဲ့လိုရေးထားတာကိုဘုံဘုံဖတ်ဖို့ပါတယ်တတိမြေယာပဋ္ဌမာဒုမာစီတူတိလုံးစုံလင်းယာတနိုင်တာစမာငိမ့်စီပြီတဲ့အဲ့ဒီလိုလည်းရှိတယ်အဲ့ဒါအာနာပါနကိုရှုတာအရှင်မြတ်တိပြတော်တို့မှာတရားစကားလက်ခုမှဝင်ဖူးတာအခုမှတရားအားထုတ်ဖူးတာနည်းနည်းလွယ်တဲ့ဤမရှိဘူးလားလို့မေးမေဆိုလို့တော့ရှိပါတယ်ကဏနာဤတို့သာပနာဤတို့ဖူတနာဤတို့ဗန္ဒနာဤတို့အထကထာဆရာကအဲ့လိုတော့ထပ်ပြီးတော့ဖွင့်ဆိုတာလေအဲ့ဒီအထဲမှာနည်းနည်းလေးကယောဂီတို့နဲ့အရှင်ပြည်လောက်မယ်ထင်တာပါပဲဒါပုဂ္ဂိုလ်တဦးနဲ့တဦးတော့ဒါပုံတိတတ်မှတ်လို့မရဘူးလေကဏနာနီးဆိုတာပါတော့ရေတွက်ပြီးတော့ရှုတဲ့နီးကိုပြောတာ
ဟိုတနေ့လေဖုံးဖုံးပြောပါကဲဆိုကြပါစို့เนาะခန္ဓာကိုဖြုံးဖြုံးမမလေးထားအကျော်တို့ခန္ဓာကိုလည်းမတင်းစီနဲ့ဘယ်လဲပုံရလဲလေးတင်ထားဖို့ပစတ်ကိုလည်းစိတ်ထားဖို့အကောင်တို့ဘာတို့ဝီမာဆွလို့မျက်စိနဲ့ထုံနေသူစွာပဲအာယုံနဲနေတည်းများနဲ့မျက်စိလေးကိုအตาရလေးမိတ်ကိုမျက်ရည်ထွက်လောက်မိတ်ထားစရာမလိုပါဘူးเนาะအဲ့လိုခန္ဓာကိုရချိုးစားကိုပြင်ထားပြီးပြီဆိုလို့ရှင်ဆိုကြပါစို့လေကလေးကိုရှူတွင်းနေရှူထုတ်နေအဲ့ဒီတဆုံကိုနံပါတ်1လို့မှတ်တယ်ရှူတွင်းနေရှူထုတ်နေအဲ့ဒီတဆုံကိုနံပါတ်1ရှူတွင်းနေရှူထုတ်နေနံပါတ်3 1 2 3 4 5 6 7 8 9 10 10ထက်မပူစီနေ10ထက်ပူပါဖြစ်မယ်ကနန်းနေများများများလာပြီးတော့ဟိုရောကုန်မယ်နော်အဲ့လိုဖြစ်မှာဆိုလို့မားကုန်မှာဆိုလို့ပြီးတော့အနည်းဆုံးကဘယ်လောက်လို့5ခုအများဆုံးက30 9နဲ့30ကြားမှာကြိုက်ရတပပလေးယူလို့ရတယ်တရားကုံတော်6ပါးရှိတယ်ဟေးနပတ်6အထိပဲယူမယ်ရတယ်6ပြင်တစ်ပြန်စအာခုနှစ်ရယူမယ်ခုနှစ်ပြင်တစ်ပြန်စ5အထိပဲယူပါနော်ဖုံးနည်းနည်းပြောပြမယ်တော့ဝင်လေလေကလေးကိုရှူတွင်းနေရှူထုတ်တဲ့တိနေ3 4 5 5ပြင်တိတ်ကနေပြန်စားလိုက်လက်တစ်ဖက်ပြီးသွားပြီလေကို့စိတ်ထဲကနေကို့မတ်ပစတ်ကနေရွတ်နော်ရွတ်ရှာမလို့ဘူးနောက်ပြီးတော့ရှူတွင်းနေရှူထုတ်တဲ့နံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5နောက်လက်တစ်ဖက်ပြီးသွားပြီပြီးဒီဖက်ပြန်စားဖို့အဲ့လိုလေးပေါ့အဲ့ဒါကိုတမာတိတော်တော်ရလွယ်တယ်ကိုကစိတ်ကဟိုရောက်လိုက်ဒီရောက်လိုက်အဲ့ဒီရောက်နေမဲ့အစားပေါ့နော်โอ้งาดีมาชุบย่ามาปาล่ะงาดีมาเหยตั่วย่าบาปาล่ะไอ้นี่โหลอ่ําเนี่ยชุบแต่คาจ้ะเนาะสึกตลอดเล่นเนี่ยไม่เปลี่ยนล้วนบุโลပြောด่ากูก็อายุอ๋องาเหยตั่วย่ามั้ยดาดีมาชุบย่ามั้ยไอ้นี่โหลเหยตั่วพี่โหลชุบแต่นี้ดีกันนานานี้โหลเลยขอบาดปาลีโหลก็กันนานานี้บ่เมียนมาโหลจ้ะเหยตั่วพี่โหลชุบแต่นี้ကိုชุบบ่ดีတော့ယုတ်တရားကိုရှုရမှာတို့လို့နံတရားကိုရှုရမလို့ဟိုကမ္မထံကိုရှုရမလို့အဲဝေဒနာကိုရှုရမလို့ပုံတည်တစ်ခုပဲယူထားလိုက်နောက်ပိုင်းကတရားဆိုတော့သူ့အင်းကမြင်ရအပြန်နဲ့မြေကိုနေတာနောက်တရားမဟုတ်ဆရာတော်ဘုရားကြီးကပြောပါတယ်တရားဆိုတော့မများပါဘူးကိုကပြာများနေတာပါတဲ့ဟုတ်တယ်မဟုတ်လားအာနာပါနကိုပဲရှုလိုက်ပါပုံတည်လေးတစ်ခုကိုယူထားလိုက်အဲ့ဒါကိုပဲအဲ့ဒါကြောင့်ဘုရားအဆူဆူလက်သုံးတဲ့ကမ္မထံတော်ကြီးတီတခြားလားအာနာပါနလားမြတ်စွာဘုရားကဒုက္ခစရိယာကျင့်တယ်မို့လားပြင်းလွန်းလဲမရဘူးတားရော့လွန်းလဲမရဘူးဩနောက်တော့အလေလမရှိမပရိပတ်တာပေါ့ဗျာဟိုးလေထုမင်္ဂလာကျင့်ပနေတဲ့အချိန်ခါလေးမှာဘုရားလုံးတော့တပါးတည်းပဲကြံခဲ့တာလေစံမှုတပြေအောက်မှာမြတ်စွာဘုရားကအဲ့ဒီမှာအာတရားအထုတ်နေတာအာနာပါနနဲ့မြတ်စွာဘုရားကအဲ့ဒါကိုပြန်လေတတိယပြီးတော့ဒီအာနာပါနနဲ့ပြန်လေပြီးတော့စတင်တာနော်အဲ့ဒါကြောင့်ဘုရားအဆူဆူလက်တုံးတဲ့ကမ္မထံတော်ကြီးဒီအာနာပါနပါယောဂီတို့ဟုတ်ပြီဒီအာနာပါနကိုရှုလိုက်တဲ့အခါကျတော့ဘာတတိပဋ္ဌာန်တို့ဘယ်ထဲမှာပါတာတို့ဒါနာမည်တတ်ထားတာပါဟုတ်တယ်မို့လားရှုရှာပစ္စည်းပျောက်သွားမှာဆိုလို့ဒါနာမည်ပေးထားတာတို့လဲရှုတူးနေတဲ့လေလေနော်ပြီးလို့စင်ပေါ်လာပြီးတော့ပျောက်တာပဲဖြစ်ရင်ပြတ်တာပဲရှုထုတ်လိုက်တဲ့လေလည်းပဲပေါ်လာပြီးတော့ပျောက်တာပဲဖြစ်ပြီးတော့ပြတ်တာပဲနောက်ဆုံးတော့ဖြစ်ပြတ်ပဲလေဒီပုံစံဒီရူပခန္ဓာဒီပုံစံဒီဝိနည်းခန္ဓာဒါစောစောတုန်းကနာမည်ပေးထားတာပါရူပခန္ဓာလည်းဖြစ်ပြတ်ပဲဝိနည်းခန္ဓာလည်းဖြစ်ပြတ်ပဲတင်ငယ်ခန္ဓာလည်းဖြစ်ပြတ်နောက်ဆုံးစိတ်လည်းဖြစ်ပြတ်ပဲလေဟုတ်တယ်မဟုတ်လားအေးအဲ့ဒါကြောင့်ယောဂီတို့နော်အာနာပါနကိုရှုပါအာနာပါနဆိုတာဝီလီနဲ့ထွက်လေကိုပြောတာဖြစ်ပါတယ်အဲ့ဒီဝီလီနဲ့ထွက်လေကိုရှုတယ်ဆိုတာသူ့ရဲ့နာမည်ပေးလိုက်မယ်ဆိုလို့ဆိုဘာတတိပဋ္ဌာန်တုံးဆိုလို့ကာယ ानु ပါဒနာတတိပဋ္ဌာန်အဲမှာပါတယ်လို့ဒါလေးကိုပြောချင်တာပါဟုတ်ပြီနော်ပြီးတော့ဝီလီနဲ့ထွက်လေဆိုတာနော်24နှစ်ဘယ်လောက်ရှိတာလဲတဏ္ဏီမှာဘယ်လောက်ရှိတာလဲဆရာတော်ဥကောဒိတဟောထားတာလဲဘုန်းဘုရားကြားမှာတဏ္ဏီမှာ360ထွက်တဲ့ဝေဒီတဲ့တဏ္ဏီမှာထွက်လေက360တဲ့ဗျရှုထုတ်တဲ့လေပြောတာเนา
တဏ္ဏီမ360ထွက်တဲ့ဝေဒီတတွေဝင်တဲ့ဤသူတွေ့စဉ်ထွက်လေ360ရှိတယ်လို့ဝင်လေ360ပေါ့360နှစ်ခါပေါင်းကြည့်စမ်း920ဟုတ်ပြီတဏ္ဏီမ360ထွက်တဲ့ဝေဒီတတွေဝင်တဲ့ဤသူတွေ့စဉ်နှစ်ချက်အရာပေါင်းလိုက်ကမူ920ဟုတ်ပြီနော်တနေ့ဝေတောပေါတိအပေါင်းအဲ့ဒီ920ကို24နာရီနဲ့မြောက်ကြည့်စမ်းအိမ်ရောက်မှမြောက်ကြည့်ပါတော့ကြအချိန်ကုန်တယ်တဏ္ဏီမ360ထွက်တဲ့ဝေဒီတတွေဝင်တဲ့ဤသူတွေ့ရှင်နှစ်ချက်အရာပေါင်းလိုက်ကမူ920တဏိဝေတောပေါတိအပေါင်းတတံခုဏထံဘယ်လောက်တယ်တတံခုဏထံထို့နောင်နိုင်ယာစစ်စေဖြာတိဉာဏအတိုင်းအညွန်းတိတတံခုဏယာအဲတတံခုဏထံနိုင်ယာနဲ့စစ်စေပြန်ပြောမယ်တတံခုဏထံနိုင်ယာနဲ့စစ်စေတဲ့နော်သုံးလုံးပေးတော့မဟုတ်တော့မှမနေနဲ့ဟုတ်သုံးလုံးဆိုတော့ဘုလုံးတရိယာတည်တယ်တည်တာဖုံဖုံတို့ဓမ္မကတိကဖုံဖုံဓမ္မကတိကဖြစ်ခါစပေါ့ဖုံဖုံတို့ကတိုင်းရင်သားဆိုတာမဟုတ်ကိုဖွဲချုပ်မှာတိုင်းရင်သားဆိုနေပါလားစကားဆက်မင်းလို့ပြောတာပါတော့မဆက်မင်းလည်းမပြောပါဘူးအဲ့ဒါနဲ့ဖုံဖုံကဟိုးပြည်ဖက်မှာပြည်တကြောမှာတရားတော်ဟောနေတယ်ဖုံဖုံကမနေ့ပိုင်းတင်တန်းတရားတွေဟောပြီးတော့60နှစ်ပါတော့မိစ္ဆာဒိဋ္ဌိအကြောင်းကိုဟောတာအဲ့ဒီအထက်မှာတရားလာနာတဲ့ယောဂီကလေအဲ့ဒီအချိန်ကနှလုံးတွေတုံးတုံးတွေရှုပ်ဆက်ခတ်နေတဲ့အချိန်လေသူကတရားလဲနာတယ်အတိတ်လဲလာကောက်တယ်လားမပြောတတ်ပါဘူးအာဒီနေ့ဥစဉ်လေးကဟောတာ60ပါတော့မိစ္ဆာဒိဋ္ဌိတဲ့ဒီနေ့6နှစ်ထိုးရအောင်ကွာတဲ့ထိုးလိုက်တာနှလုံးတော့ပေါက်သွားတာပေါ့နော်တရားစခန်းလဲပြီးရောဖုံဖုံလာကတော့တာပေါ့ယောဂီဖွဲ့တွေကနော်ဆရာတော်ကဘာလူမျိုးလို့ခဏခဏမေးခံရတာဒီလားတခါလေလဲဘုန်းဘုန်းတို့တရားပွဲမှာကြိုးပြီးတော့ပြောတာကပြောတာလည်းရှိပါတယ်အဲယောဂီအပေါင်းတွေကယောဂီအမျိုးသမီးယောဂီကဘုန်းဘုန်းလာပြီးတော့ကတော့ဆရာတော်ကဘာလူမျိုးတုံးဘုန်းဘုန်းကပအိုးလူမျိုးလို့ဒါပေမဲ့ဘုန်းဘုန်းကလေရိုးရိုးပအိုးမဟုတ်ဘူးတော့ပအိုးစစ်စစ်အင်တာနက်ရှင်နယ်ပအိုးတော့လို့ရေးစရာပြောတာပါနော်ပအိုးစစ်စစ်လို့ဘုန်းဘုန်းကကိုယ်အမျိုးကုံကိုလည်းကိုယ်လည်းကုံယူချင်သေးတာကိုပိုးစစ်စစ်လို့ဘုံကလို့ပြောလိုက်တာအဲ့ဒါသူကဘာကြားသွားတာလဲမင်းကိုးစစ်စစ်တဲ့ပိုးစစ်စစ်ဆိုသူကဘာကြားသွားတာလဲကိုးစစ်စစ်ပေါ့အဲ့ဒါနဲ့ကျောင်းလဲပြန်ရောက်တော့နောက်တစ်ရက်နှစ်ရက်တော့အဲ့ချိန်ကဘုံကကြိုးပုံးပဲရှိတယ်ကိုးကျောင်းမှာဖုံးဆရာတော့အာဦးစင်ဦးလက္ခဏာလည်းဖုံးလာနေတယ်တဲ့အဲ့ဒါဘုံကဖုံးတော့ကြိုင်တာပေါ့အာဆရာတော်ဘုရားတဲ့တပည့်တော်တို့ကိုလည်းတုံးလုံးပေးခဲ့ဦးလေတဲ့ငါဝါသနာမပါဘူးပေးလဲမပေးထားခဲ့ဘူးနော်ပေးလဲမပေးဘူးနော်ဆရာတော်ပေးတယ်လေတဲ့တပည့်တော်တို့ဆရာတော်တရားစခန်းမှာတပည့်တော်တို့ဆရာတော်ကလာကတော့တယ်လေဆရာတော်ပြောတာကိုစစ်စစ်လို့တပည့်တော်တို့အဲ့လိုကြားတာတပည့်တော်တို့အဲ့ဒါလိုက်ထိုးတာပေါက်ကြတယ်လို့ပြောတာပေါ့နော်ပြောတာကပိုးစစ်စစ်ဆိုတာသူကကိုစစ်စစ်လာလို့နေတဲ့ဒါလည်းပါတော့ဒါစာမင်းလို့ပြောတာပါဒီတော့တတောင်းခုနထောင်နယာနဲ့ရှိစေဒါလေးမှဒါဝီလီနဲ့ထွက်လေတနစ်နဲ့တညတာကိုပြောတာပါဟုတ်ပြီနော်အဆရာတော်ဥက္ကဋိတလည်းအဲ့လိုဟောဖို့တော့ဘုံကိုကြားဖို့ပါတယ်လို့ဟုတ်ပြီနော်ဟုတ်ပြီပြန်ပြီးတော့အနစ်ချုပ်တော့မယ်ယောဂီတို့ပြန်ပြီးတော့အနစ်ချုပ်တော့မယ်နော်ဟုတ်ပြီဝီလီနဲ့ထွက်လေကိုရှုတာလို့နံပါတ်1ကိုအဲ့လိုမှတ်လိုက်နော်ဘာမှမရှုတတ်ဘူးအခုမှတရားသခန်းဝင်တာအခုမှအားထုတ်တာအဲ့ဒီကဏနာနီးကိုရှုလိုက်ပါရေတွဲပြီးတော့အဲ့လိုမှတ်လိုက်ပါရှုလိုက်ပါတခုခုပဲပိုင်ပိုင်နေနေယူလိုက်ပါဒီကမထမ်းဒီငါနဲ့ရှင်ပြေတယ်ဆိုတော့နော်ဆက်လက်ပြီးတော့ဒါကိုပဲနော်လက်သုံးပါဒါကိုပဲအားထုတ်ပါလို့ပြောတာနော်ဟုတ်ပြီအများကြီးကြံသေးတယ်ဆိုတော့စိတ်ကိုသွားတော့မယ်နော်နာပတိကအာနာပါနပါပါနာပနစ်ကဣရိယပဋ္ဌပပဟုတ်တယ်မဟုတ်လားအဲ့ဒါကတော့ဘာကိုပြောတာလဲလျောင်းထိုင်ရတ်သွားဣရိယပုတ်၄ပါးကိုပြောတာအဲ့ဒါ
ပါဠိလိုကျတော့ဣရိယာပုတ်ပေါ့ဣရိယာပဋ္ဌပပပေါ့မြန်မာလိုကျတော့ဣရိယာပုတ်၄ပါးဣရိယာပုတ်ဘယ်နှပါးတော့၄ပါးဒါဣရိယာပုတ်၄ပါးတော့ယောဂီတို့တိပိတာပါပါတဲ့တုံးလျောင်းထိုင်ရတော့ဣရိယာပုတ်ဘယ်နှပါးပါလဲ၄ပါး၄ပါးဟုတ်ပြီအခုယောဂီတို့ထိုင်နေတာကတော့များတော့ဖြစ်တရားစခန်းဝင်လာတော့များတော့အပြစ်တော့ထိုင်တဲ့ဣရိယာပုတ်ပေါ့နော်တချို့ရိတ်တာကြတော့မတရားပြီးတော့အဲ့လိုလဲရှုလို့မရဘူးလားဒါလဲရှုလို့ရပါတယ်ဣရိယာပုတ်လေးပါမှာကိုထိုင်တဲ့ဣရိယာပုတ်လေးညောင်းလာပြီဆိုဒီခန္ဓာကိုမြတ်တအောင်ပြောဗောဗျာရပြီးတော့အဲ့လိုလဲရှုလို့ရပါတယ်တရားဖြုတ်တဲ့အချိန်နားတဲ့အချိန်ကမှရှင်းကြံရှောင်းပြီးတော့လဲအားထုတ်လို့မရဘူးလားရတာဗောဒါလဲရတာဗောနော်ကိုတရားကိုတရားဖြုတ်တဲ့အချိန်ကိုနေရာကိုပြန်နာတဲ့အိယာထဲမှာတုံလုံးလဲမယ်ညနေတရားသိမ့်တဲ့အချိန်မှာငါအိတ်တော့မယ်ကွာနော်အိယာနဲ့နော်ခန္ဓာကိုယ်နဲ့အိယာနဲ့ကပ်ပြီးတော့အချိန်မှာခန္ဓာကိုယ်လဲရှော့အကြောလို့လဲရှော့စိတ်ကိုယ်လဲရှော့အဲ့ဒီအချိန်ကမှလဲပဲလဲလျောင်းနေတဲ့အချိန်ခါမှာလဲပဲအားထုတ်လို့မရဘူးလားရှုလို့မရဘူးလားအဲ့ဒီဣရိယာပုတ်၄ပါးထဲမှာဘယ်ဣရိယာပုတ်ကအကျဉ်းဆုံးလဲယောဂီတို့လဲလျောင်းတာလားအဲ့ဒါကိုလေစိတ်သုံးမျိုးကိုမပိုင်ပဲနဲ့အဲ့ဒါကိုမလုံးနဲ့မြတ်စွာဘုရားကဒီဣရိယာပုတ်ကိုဘာဖြစ်လို့ထည့်ပေးရတာလဲယောဂီတို့စဉ်းစားကြည့်ဦးဇင်းတို့တွေယောဂီတို့တွေတနည်းနည်းတစ်ချိန်ချိန်မှာအိယာထဲမှာအိယာပေါ်ဖြာကပ်ပေါ့ဗျာဘုံဘုံမလဲမလားလဲမလားထားနိုင်တော့ဘူးသူများထူပေးမှထားရမှာဟုတ်တယ်မဟုတ်လားအဲ့ဒီအချိန်ကလေကိုကလည်းဒီအလုပ်ကိုလှုပ်ထားတဲ့အခါတော့အဲ့ဒီသုံးလုံးပလက်နေတဲ့အချိန်ကလေးမှလည်းပဲတရားစုလို့မရဘူးလားဟောတည်တဲ့မတာပေါ့ဗျာမတရပြီတော့တည်တဲ့မတာမြင်ဘူးလားရှိမှမရှိတာဟုတ်တယ်နော်အဲ့ဒါလည်းသတိထားရောက်ကြလို့နော်ဣရိယာပုတ်၄ပါးကိုရှုတာအဲ့ဒီဣရိယာပုတ်၄ပါးမှာဘယ်ဣရိယာပုတ်ကတမာတိအခိုင်ခန့်ဆုံးလဲဆိုလို့ရှင်းကြံလျှောက်တဲ့ဣရိယာပုတ်တဲ့ယောဂီတို့ထိုင်နေတဲ့အချိန်ကမှတမာတိတွေကောင်းလိုက်တာအရှုခံနဲ့အရှုညာနဲ့တဲလိုက်တာပဲခြေမောင်းတန်လဲကြာရောတရားလဲဖြုတ်ရောထလဲထသွားခုနတမာတိမရှိတော့ရလဲထုံနည်းသူစွာပဲတဲ့။နော်အိတ်တာတော့ပိုဆိုးတာပေါ့နော်တမာတိခိုင်ခန့်တာကတော့ဘာတုံးလဲဒီစင်ကြံလျှောက်တဲ့ဣရိယာပုတ်နော်အဲ့ဒီဣရိယာပုတ်ကတမာတိတော်တော်နဲ့မပြတ်ဘူးတော့နော်ခက်တယ်ပေါ့လေပြက်တယ်တမာရီပြက်တယ်တော်တော်ခက်တယ်เนาะအဲ့ဒါတမာရီလည်းတော်တော်ခိုင်ခန့်တယ်လို့ပြောတာအဲ့ဒါကြောင့်အားတဲ့အချိန်ခါလေးမှာလည်းပဲစဉ်းကြံမလျှောက်ရမှာလားလျှောက်ရမှာလျှောက်ရမယ်ဒါတွေမကသိပါဘူးတဲ့စဉ်းကြံလျှောက်တဲ့ပုဂ္ဂိုလ်များသည်နောက်ထပ်အကျိုးထူး၅ပါးလည်းရပါသေးတယ်ဘယ်နှပါးတော့ခရီးသွားနိုင်ကြမ်းခိုင်အင်ကင်းစင်ယောဂအစာကြည်မြတ်မပြတ်တမာတိတမာတိတော်တော်နဲ့မပြည့်ဘူးလို့ပြောနေတာမပြတ်တမာတိ၅ပါးရှိမြတ်ပြီစင်ကြံအကျိုးဒီခยีသွားနိုင်ကိုကဒီအလေးချက်လောက်ထားတဲ့ခยีဘယ်လောက်ပဲဝေဝေခยีသွားနိုင်တယ်ကြမ်းခိုင်အာအင်းမမောဘူးမပန်းဘူးဤအဘရနဲ့ပြည့်စုံတယ်လို့ပြောတာကင်းစင်ယောဂဟောယောဂဝေဒနာရှိတဲ့တချို့တော့ပျောက်နေသေးတယ်စေခံတော်ပြရတယ်ဆရာဘုံကပြောတယ်မနဲ့စောတလားချောက်တော့လို့မပြောဘူးလားဒီဝိတ်လဲကြအောင်ပေါ့နော်ချွေးလေးပါလေးလေးထွက်အောင်ဒါကြက်မရေးမြတ်တတ်အောင်ကင်းစင်ယောဂယောဂဝိရဏလဲကင်းစင်နေအစာကြည်ညက်အစာလဲကြည်လွေတယ်ယောဂီတို့တခါတလေတော့နော်အာဟာရကိုဖုံးပေးတုံးဆောင်တဲ့အခါမှာဖတ်တတိတ်တွေ့တာပေါ့အာရပါရတွေဖုံးပေးဟုတ်တယ်မဟုတ်လားတရားထိုင်တဲ့အခါကျတော့ဌိနမိတ်္တနှိမ့်ဆက်နေပြီငိုက်မြည်တာပေါ့နော်အဲ့ဒီအချိန်ခါလေးမှာထားပြီးတော့စဉ္ကြံလျှောက်လိုက်ပါတဲ့။နော်။ကြမ်းခိုင်အရင်ကင်းစင်ယောဂအစကြေအစကြေလွယ်တယ်လို့ပြောတာပါ။မပြက်တမာတိဒါတော့သူပြောဆရာမလို့တော့တမာတိခိုင်ခန့်နေတဲ့။အကျူထူတရားပဲနဲ့ပါတော့။ငါပါလေရပါသေးတယ်လို့အဲ့ဒါကိုလေအခါအလျောစွာစဉ္ကြံကမ္မထမ်းလဲမလျှောက်ရမှာလားလျှောက်ရမှာလား။ဟုတ်ပြီ။အဲ့ဒီလိုဣရိယာပုတ်၄ပါးကိုရှုမှတ်ပွားများတာဒီဒါဣရိယာပဋ္ဌဣရိယာပုတ်လို့ခေါ်တယ်ပေါ့အဲစင်ကြံဆောက်တဲ့အခါမှာလည်းခြေစုံလေးရပ်ပေါ့အာခြေတော့တစ်ခုနဲ့တစ်ခုကိုတိတ်ပြီးတော့မကားနဲ့တိတ်လိုက်ဒီလိုလည်းမပူးနဲ့ပူးလို့ဆိုရင်ဝါတဲ့ပုတ်ကအပေါ်ဝိတ်မနိုင်မှာဆိုလို့ခြေတော့တစ်ချောင်းနဲ့တစ်ချောင်းကကြားမှာ၆လက်မှလောက်ပဲရှားပြောခြေစုံရိုက်ပြီးတော့လက်မှဆေးမှလည်းထားလို့ရတယ်နောက်ကိုနော်ထားလို့ရပါတယ်အဝေးလည်းမကြည့်ပါနဲ့၄တောင်ခန့်မြတ်ပေါ့အဲ့လိုကြည့်
ဒီလိုငုံပြီးတော့ရှောက်နေတော့စက်ကြောတွေလေးလာနိုင်မယ်နော်အဲ့လိုခြေဆုံရိုက်ဥမာဆိုကြပါဆိုညာလန်းတယ်ဆိုညာလန်းလေးအယုံပြူးကြိုက်ဘယ်လန်းတယ်ဘယ်လန်းတယ်အဲ့ဒီနဲ့ချက်ပဲမှန်တော့ဘယ်လန်းတယ်ညာလန်းတယ်ဘယ်လန်းတယ်ညာလန်းတယ်ကိုတတ်မှတ်တဲ့ရောက်တယ်ပြင်ရတယ်ပြင်နေရပြန်လဲ့မယ်ဟဲ့စိတ်ခဲ့ပဲမှတ်ပေါ့နော်အဲ့ဒီနဲ့ချက်နဲ့မှတ်ကြည့်ပါအဲ့ဒီနဲ့ချက်ပိုင်သွားပြီဆိုလို့ချင်းကြွားတယ်လန်းတယ်ချားတယ်မြည်ကြည့်ပုံချလိုက်တာပေါ့နော်အဲ့ဒီသုံးချက်ညာဖက်လဲသုံးချက်ဘယ်ဖက်လဲသုံးချက်နော်ตวาโลยัดโลถ่ายณีโลไอ้โลไส้หุติตวาฉินเนยัดฉินเนถ่ายฉินเนไอ้ฉินเนดาไส้เปเลยตวาโลยัดโลถ่ายณีโลไอ้โลไส้หุติไส้เจ้าผิดโดฎวายโยนัตโนกูเวกูเวปิวายโยปิโดวิญญาปอยุคโตตวาลีเตยุคเตยอนาคตนี่ลุชายะดาปรมังตวาฉินเตไส้ลั่นฉินเตไส้ชาฉินเตไส้ดาได้สิมาเลยနောက်ခြေတော့ကိုမလိုက်တယ်ကြွလိုက်တယ်ချက်တာယုတ်တရားပါလာပြီလေငါမဟုတ်သူမဟုတ်ကြွဒါနနဲ့နဲ့ယုတ်လန်းဒါနနဲ့ယုတ်အဲ့လိုမှတ်လို့ရပါတယ်လို့ပြောတာနော်ကဲဟုတ်ပြီဆိုလို့စင်ပြန်ပြီးတော့နေချုပ်တဲ့မယ်နော်အဲ့ဒီလိုလောင်းထိုင်ရတော့ဣရိယာပုတ်၄ပါးကိုပွားများမယ်ဆိုလို့စင်တာဣရိယာပဋ္ဌပပလို့ခေါ်တယ်အဲ့ဒီလိုရှုမယ်ဆိုလို့စင်ဘယ်ကဘယ်တတိပဋ္ဌာန်ထဲမှာပါတာလဲအရှင်မြတ်กายานุปัฏฐานตติปัฏฐานอะคูกายานุปัฏฐานตติปัฏฐานကိုဟောလာတာလေနှမျိုးပဲပြီးတည်တယ်เนาะอานาปานะရေဣရိယာပတ္ထပပရေเนาะလောင်းထံရသွာရှုမပွားသောတပံများဖြစ်နိုင်သည်တဲ့ဣရိယာပုလေးပါเนาะလောင်းထံရသွာရှုမပွားသောတပံများဖြစ်နိုင်သည်သောတပံဖြစ်ကပေလေးဝမုတ်ချလွတ်နိုင်သည်သောတပံပုဂ္ဂိုလ်လည်းဖြစ်ရောအပေတခါမပိတ်ဘူးလားမပိတ်ပါဘူးသောတပံဖြစ်ကလူဘဝခုနှစ်ကြိမ်မြတ်သာလာတော့သည်ဘယ်နှစ်ကြိမ်မဲ့လာတော့မယ်အဲ့ဒါသောတပံပုဂ္ဂိုလ်ပေါ့နော်သောတပံပုဂ္ဂိုလ်ပြီးတော့ဘာပုဂ္ဂိုလ်တုံးတက္ကတကံပုဂ္ဂိုလ်လောင်းထံရသွန်းရှုမပွားတက္ကတကံများဖြစ်နိုင်သည်တဂတကံဖြစ်ကပေလေးဝမုတ်ချလွတ်နိုင်သည်တဂတကံဖြစ်ကလူဘဝတကြိမ်မြတ်သာလာတော့သည်အများဆုံးတစ်ကြိမ်ပဲနော်ဒီလူဘဝကိုအဲ့ဒါတဂတကံပုဂ္ဂိုလ်တဂတကံပုဂ္ဂိုလ်ပြီးတော့ဘာပုဂ္ဂိုလ်ပါလဲဒီတရားကိုပဲရှုဖို့ဟုတ်ပြီနော်လောင်းထိုင်ရသွာရှုမပွားအနာကံများဖြစ်နိုင်သည်အနာကံဖြစ်ကလူဘဝတကြိမ်မြပင်မလာတော့ ड़ी ကာမဘုံကိုပြန်မလာတဲ့အတွက်ကြောင့်အနာကံပုဂ္ဂိုလ်လို့ခေါ်တာစံတရားလေးရမယ်ဆိုတော့တုဒ္ဓဝါဒငါးဘုံမှာဘုံစင်စမ်းမှာပေါ့အဲ့ဒီတုဒ္ဓဝါဒငါးဘုံဘုံစင်စမ်းပြီးမှနောက်ဆုံးနိဗ္ဗာန်ကိုဝင်သွားမှာပေါ့ဘယ်တရားပဲအာထုအာထုပါနိဗ္ဗာန်သွားတဲ့လမ်းကြောင်းပါပဲလို့ဒါလို့ပြောချင်တာနော်ကဲနောက်တစ်ခုသွားတော့မယ်နံပါတ်3ကဘာပါလိမ့်တံပစီညပပအဲ့ဒါမြန်မာလိုပြောမယ်အထွေထွေအသေးစိတ်မတ်တာဒီတံပစီညမယ်ဘယ်လိုအသေးစိတ်မတ်မှလဲဆိုကဲဆိုကြပါဆိုမနေ့ပိုင်းဆိုလို့ရှိရင်၄နှစ်ရည်မှာကြေးမောင်းခောက်ပြီးအိယာနုကိုတွေဖွင့်ပေးနေပြီအဲ့ဒီကြေးမောင်းတန်လဲကြာရောအိယာနုကိုလဲကြာယောဂီတို့ဒီမထရမလားထရမလားဩအိယာနုကိုရဲ့တန်ကိုလည်းကြားရောဩငါထားရတော့မှာဟေးဆိုတော့ထားချင်းစိတ်ကမပေါ်ဘူးလားအိယာနေထားလိုက်တယ်ချင်းထောင်းနေခောက်တယ်စောင်းနေခောက်တယ်အိယာတခင်းနေခောက်တယ်အဲ့ဒီလိုကနေစမတ်နော်ခောက်တယ်နဲ့ခောက်တယ်ပေါ့တိမ့်လဲတိမ့်တယ်ပေါ့ပြီးရေခွက်ကင်တယ်ရေခွက်ယူတယ်မျက်နှာတွတ်တစ်တယ်နော်မျက်နှာတစ်ပြီးတော့ရေလေးခွက်နဲ့ခန့်ပြီးတော့ရေကလေးနဲ့ရေနဲ့ဒီလက်နဲ့ထိတဲ့အခါထိတယ်ထိတယ်အေးတယ်ဆိုအေးတယ်ပေါ့ဩတုံးစတဲ့ဘုံမှာကြည်လင်ကုန်တော့တတ္တဝါတို့အေးရေကဲ့သို့အင်းမြပါစေလို့အဲ့လိုတော့မေတ္တာပို့လို့ရပါသေးတယ်ဒါကတမထပါနော်ဒါကဝိပဿနာကိုပြောနေတာထိလဲထိတယ်အေးလဲအေးတယ်ပေါ့ဗျာအဲ့လိုမတ်ပြီးလို့ရှင်ဒီဓမ္မယုံပေါ်ကိုကြွလာမယ်ကြွတယ်ကြွတယ်ပေါ့လမ်းနေကိုယ်နေရာရောက်တဲ့ထိုင်မယ်ထိုင်မယ်ပေါ့နောက်ဆုံးနောက်တရားလဲဖြုတ်ပြီးတော့ဘောဇနာဆောင်ကြွမယ်ကြွပေါ့ဟိုနေရာကိုယ်နေရာကိုထိုင်ပြီးတော့ပိစာဝေကနာလဲရှင်ချင်းမေတ္တာလဲပို့ပြီးသမင်းလုံးကိုပြင်းနေပြင်းနေပေါ့ဟုတ်တယ်မဟုတ်လားဝါတယ်ဆိုဝါတယ်ပေါ့နော်မျိုးရှင်မျိုးတယ်ပေါ့
ပြောမယ်ဆိုအများကြီးပဲယောဂီတို့အဲ့ဒီလိုမတ်တာတွေအထွေထွေအသေးစိတ်မတ်လို့ခေါ်ပါတယ်စားတောက်နေတဲ့အချိန်ခါလေးမှာလည်းပဲမတ်လို့မရဘူးလားမှန်ပါပါဆိုင်စားတယ်ဝိုင်းဝါတယ်မြူမြူတယ်ဩဆရာတော်ပြောတာမေးသွားပြီဟေးသုံးပကံကုန်မှတတိရတယ်ဟာနပကံကုန်လဲနပကံပေါ့ဗျာသုံးပကံနဲ့သုံးကမတ်ပေါ့ရောတော့ပြီးတော့မတ်ချတယ်ပေါ့နော်ပြရလာထိုးပြီးတော့လေဘုံမတို့ရိတ်တာမှာတချို့ရိတ်တာပုံစံခွက်လေးရှိတယ်ပေါ့နော်ဥမာဆိုကြပါစို့ဟင်းရတော့တစ်ခွက်ရှိပေါ့ဗျာအလေတော့ဒီယောဂီ၅ယောက်ရှိတယ်ဆိုရင်ဘေဥ၅လုံးကျေဥ၅လုံးကျက်တာဆို၅ဒုံလို့ပေါ့နော်ယောဂီတို့ဒါလေးလေးမှတ်လို့ရတယ်နော်လို့အစာတက်အချိန်တောက်တဲ့အချိန်မှတ်ပါလို့ဘုံမအဲ့လိုပြောတတ်တဲ့အခါတော့ပိုးတရားပွဲပါနော်အဲ့လိုမှတ်တဲ့အခါကျတော့ပေါ်တော့ခူးလဲခူးတယ်ပေါ့ခတ်လဲခတ်တယ်ပေါ့အဲ့ဒီနေ့ကျတော့ဝေယဝိစတင်းနဲ့ချွတ်ယွင်းလို့လာမတည်ဘူးယောဂီက၅ယောက်ကျဲဥက၄လုံးပဲပါတယ်အဲ့လိုဖြစ်တဲ့အခါကျတော့တယောက်ပြီးတယောက်ကော်လိုက်ကော်လိုက်သူ့လဲကျတော့ခတ်ရင်ခတ်တယ်ပေါ့ဗျာခတ်ရင်ခတ်တယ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 ်သူ့လဲခတ်တာသူ့လဲရောက်တယ်ခတ်မလို့ဂုံသွားပြီဂုံသွားပြီအဲ့လိုလဲကြုံခုပါတယ်လို့ပြောတာပါနော်ကဲဒါတာဒါတီအိယာဝင်တဲ့အထိမနေ့ပိုင်းကနေစပြီးအိယာထတဲ့တနေကုန်ညနေအိယာဝင်တဲ့အထိမလုပ်မရဘူးလားမှန်ပါဘူးကုန်ကုန်ပြောမယ်ယောဂီတို့ကြမ်းမရေးတော့စကျင်ကြီးကျင်ငယ်တော့တာစဘုရားကလုံးဟောပါတယ်အဲ့ဒါလည်းမှတ်လို့ရပါတယ်နော်တရားဆိုတာနေရာမရွေးပါအချိန်မရွေးပါဟုတ်ပြီနော်အဲ့ဒီလိုအထွေထွေအသေးစိတ်ဘုံဘုံအဲ့လိုပဲပြောမယ်နော်မတ္တာတိတမ္ပစီညာပပမြန်မာလိုပြောမယ်အထွေထွေအသေးစိတ်မတ္တာလို့မှတ်ထားလိုက်ကဲဟုတ်ပြီနောက်နံပါတ်လေးတွားတော့မယ်နော်နံပါတ်လေးကဘာပါလဲပတိကူလမနာတိကာရပပအဲ့ဒါကဘာကိုပြောတာလဲဥစဉ်တို့ခန္ဓာကိုယ်မှာ32မျိုးဆိုရှိတယ်ပါဗျာစံပင်မွေငင်းခြေတဲလဲတဲတွားအေးအစာတဲအစာဟောင်းပြီးတွေးချွေးတလေးကျင်ကြည်ကျင်ငယ်စတဲ့အဖြစ်32ပုံပုံထားနော်ဒါကတမထပါနောက်ပြန်ဝိပဿနာကူးပေါ့ဗျာအဲ့ဒါကိုတပုံစီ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 ကြည့်ပြီးတော့ယွန်ရှာအနေနဲ့ယွန်ရှာဖွဲအနေနဲ့ရှုပါအဲ့ဒီကိုတံဝေကတွေရပြီးတော့တမထကတွေဝိပဿနာကိုကူးသွားလိုက်မယ်အဲ့ဒီလို30နာပါတော့ကောထာတကမထန်းကိုမတ်တာဒီနော်ပတိကူလမနာတိကာရပပစံမေမွေငင်းခြေတဲလဲတဲဒါကိုပြောတာနော်အဲ့ဒါမတ်တာဒီပတိကူလမနာတိကာရပပလို့မှတ်လိုက်ပါအဲ့ဒီလိုပဲအချင်းချင်းပြောပြမယ်နော်အချင်းချင်းပဲဟောပြမယ်ဒါယောဂီတို့တပုတ်ပေါက်လောက်ပါပြီဟုတ်ပြီနာပတ်ငါးကပါပါလေဓာတုမနာတိကာရပပအဲ့ဒါလဲလွယ်ပါတယ်ပထဝီအာပိုတေဆိုဝါယောဓာတ်ကြီးကပဲနပါပါလေလေးတဲ့တဘောစီပထဝီတက်ပဲလေပထဝီအာပေါ်နော်အာပေါ်တော့ယူရှိတာပေါ့အခုစောင်းနေဝင်နာစီရင်စီမယ်အဲ့လိုတဘောပေါ့နော်ပထဝီအာပေါ်ဝါယောတုံးကလှုပ်ရှားတာလေပေါ့အထက်တို့စံတက်လေအောက်တို့ဆုံတက်လေဒါရောက်ကြီးတို့တီးပြသားပါပဲနော်လေလည်းအမျိုးမျိုးရှိတယ်နော်အဲဝါကတုံးကလှုပ်ရှားတာပေါ့ဗျာခြေလမ်းတလမ်းဖြစ်ပေါ့အဲ့ဒီဝါယောတက်လည်းပါတယ်နော်ပထဝီအာပေါ်ဝါယောတေဇောပေါ့နော်တေဇောအပူလဲတေဇောပဲအေးလဲတေဇောပဲယောဂီတို့တရားထိုင်တာအခုတို့တရားနာတာတနာကြည့်တော့မြပူလာပြီဟိုပဲပြောင်းလိုက်ပြီးပြောင်းထားတယ်လေဒါတေဇောပဲလေအေးမယ်လဲတေဇောပဲအပူလဲတေဇောပဲအေးလဲတေဇောပဲဒီတော့အချင်းချင်းပြောမယ်နော်ဓာတိလေးပါးကိုရှုမှတ်နေတာဒီဓာတုမနာတိကာရပါပါပထဝီအာပေါ်ဝါယောတိသောအဲ့လိုမှတ်လိုက်နော်အဲ့ဒါနံပါတ်5ဩနံပါတ်5ဟုတ်ပြီနောက်နံပါတ်6ကနဝတိဝထိကနဝဆိုကိုခုနဝတိဝထိကပပအဲ့ဒါကဘာကိုရှုတာလဲအတုပကိုရှုတာအဲ့ဒီလိုအတုပမှာလေပုံပထမဥစ္စာအာလုံက6မျိုးရှိတာပေါ့အတုပကတရက်ပဲရှိတယ်ပုံသာမပြောင်းသေးဘူးဗျအတုပကလည်းနော်တချို့ကနိုင်ရက်၃ရက်ရတဲ့ကပုံမှန်ပြောင်းသွားတာလည်းမရှိဘူးလားတချို့လည်းမဲလာပြီးအတားကြီးနော်အတားလည်းဖောလာမယ်လို့ရှိပေါ့
ဒီတော့အတုပကဒီလိုနှမျိုးခွဲတယ်ပုံစံမပြောင်းသေးတာရေနော်အခုမှသေးတာပေါ့ဗျာအဲ့လိုပေါ့ပုံစံမပြောင်းဘူးနောက်တရက်နဲ့တည်းပုံစံပြောင်းလို့ပုံစံမပြောင်းသေးတာရေပုံစံပြောင်းသွားတာရေနှမျိုးနော်နောက်ပိုင်းအယိုးကဘယ်နှမျိုးခွဲထွက်လာတာလဲအယိုးကခုနှမျိုးရှိတယ်အယိုးခုနှမျိုးရေခုနအတုပကပုံစံမပြောင်းသေးတာရေပုံစံပြောင်းသွားတာရေနှမျိုးနဲ့ထပ်ပြီးတော့ပေါင်းစမ်း5မျိုးအဲ့ဒါကိုရှုတာအယိုးဆိုတာလည်းတလားလည်းပြောင်းသွားပဲတနစ်ကြာတော့ဆရာအယိုးပြောင်းတယ်နောက်၄ခဏလေးပြောင်းပြောင်းသွားတာပဲဟုတ်တယ်မို့လားအယိုးစုဆိုတာခုနှမျိုးခွဲထွက်လာတယ်တို့ရင်အနည်းချုပ်ကိုပြုတ်ပြောမယ်ဆိုလို့ရှိရင်အတုပကမ္မထံကိုရှုတာတို့မဟုတ်အယိုးကိုရှုတာဒီနဝတိဝထိကပပါဒီတော့အခုဘုံဘုံဟောလာတာဒီကာယ ानु ပတ္တနာတတိပဋ္ဌာန်ထဲမှာเนาะအဲ့ဒီကာယ ानु ပတ္တနာတတိပဋ္ဌာန်အပိုက်ငယ်ကဘယ်နှမျိုးခွဲထွက်လာလဲ6မျိုးဝင်လေထွက်လေကိုရှုမယ်ဣရိယာပုတ်ကိုရှုမယ်အသေးစိတ်ကိုရှုမယ်သုံးဆန္ဒပန်းတော့ကောတတကိုရှုမယ်ဓာတိလေးပါးကိုရှုမယ်အတုပအယိုးကိုရှုမယ်ဘယ်နှမျိုးပါလဲအဲ့ဒီလိုရှုတာဒီပါတတိပဋ္ဌာန်ပါလေကာယ ानु ပတ္တနာတတိပဋ္ဌာန်အဲ့ဒီကာယ ानु ပတ္တနာတတိပဋ္ဌာန်ဒီဘယ်လိုပုဂ္ဂိုလ်နဲ့အစဉ်ပြေတာလဲဆိုလို့ရှင်ဉာဏ်လဲထိုင်တယ်လောဘလဲများတယ်ဆိုတော့ကာယကိုရှုပါတဲ့နော်ကဲအာလုံတော်ယောဂီအပေါင်းတို့ကခုဒီကဘုံဘုံဟောကြားပြတတ်တာကတော့တတိပဋ္ဌာန်တရား၄ပါးထဲမှာတပါးပဲပြီးသေးတယ်ဘယ်နှပါးကြံလဲကြံတဲ့၃ပါးကိုနောက်ရနောက်ရမှာဘုံဘုံအခါအဲ့လေကိုဆိုတာပေါ့လေနောက်ထပ်မှန်ပြီးတော့ဟောပေးမှဖြစ်ပါတယ်ဒီဝိပဿနာတရားကိုဝိကြီးပဲညတိုင်းညတိုင်းပြီးဟောမယ်ယောဂီတို့လည်းဤတော်မှာဆိုလို့ကြိုကြားကြိုကြားလေးဘုံဘုံတော့ထဲပေးမှာပါနော်ဟောပေးမှာပါကဲအဲ့ဒီလိုရှုနိုင်အောင်အဲ့ဒီလိုပွားနိုင်အောင်ဒီတော့တခြားမှာရှုရမှာလားခန္ဓာမှာရှုရမှာလားခန္ဓာကဘယ်နှပါးပါလေခန္ဓာ၅ပါးဟူဒီမှာရူပေခန္ဓာဝေဒနေခန္ဓာသိငယ်ခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါးပါလဲရူပေခန္ဓာဝေဒနေခန္ဓာသိငယ်ခန္ဓာသင်္ကရေခန္ဓာဝိညာဉ်ခန္ဓာဒီခန္ဓာ၅ပါးတည်းရှုခန့်ပေါ့နော်ဉာဏ်၅ပါးနဲ့ရှုပေါ့အဲ့လိုရှုမဲ့ခန္ဓာဖြစ်တာကိုမတိမလားတိမလားအဲ့ဒါကြောင့်ခန္ဓာ၅ပါးရဲ့ကိစ္စတွေဖြစ်ပြက်ပဲရှိတယ်အဲ့ဒါကြောင့်ခန္ဓာ၅ပါးကအဖြစ်အပျက်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပျက်ကပါတိစာတိတဲ့မြင်တဲ့ဉာဏ်ကပါတိစာအဲ့ဒါကြောင့်ခန္ဓာဖြစ်တာကြည့်နော်ခန္ဓာပြက်တာကြည့်ပြက်တိုင်းပြက်တိုင်းကြည့်ကြည့်ဖြစ်အောင်ကြည့်မရှိတာတွေ့လိမ့်မယ်မရှိတာကအနေစာတွေ့တာကမဲကာအဲ့ဒါကြောင့်ခန္ဓာ၅ပါးကအဖြစ်အပျက်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပျက်ကပါတိစာတိတဲ့မြင်တဲ့ဉာဏ်ကပါတိစာတဏှာဥပါဒံကံတိတော်တာကပါတိစာသမုဒယတိစာရတိယောနောင်ခန္ဓာမလာတာကပါတိစာအဲတိစာလေးပါလက်စိတ်အချင်းလေးကိုက်ပြီးတော့တေသူလောကိမကင်ဆက်မောင်းစီ၍ကောင်းမှုပြုပြင်ကြကုန်သောဒိဏကတကမာပေါင်းသူတော်ကောင်းတို့သည်အာနာကတိကုတုကံတမြင်၍စံပွင့်ဖို့ကြုံလာနောင်သောအချိန်ခါကာလတမယ၌နိဗ္ဗာန်ဒုက္ခတွင်ဟူသည်မြခဝါချသလိုဖြူစင်အပူပင်စတဲ့အပူပင်ငိမ့်တဲ့ခေမာတောင်ကနိဗ္ဗာန်တို့မကင်ကင်မကင်စပါရင်ရတာတို့ရင်ရတာတို့ဖြင့်ကိစ္စဇန်ဒီကောင်းစွာမှတွေ့ရောက်နိုင်ရနိုင်ကြပါစေတည်းဝါကိစ္စဇန်ဒီအလौတမတွေတကယ်ပင်အလौလौကြသည်ဖြင့်ကောင်းစွာမှတွေ့ရနိုင်ရောက်နိုင်ကြပါစေတော့တတည်းပြန်ဒူယတနာ၃ပါးပူဆော်ပြီးတော့အမြပေးဝေရအောင်ဤမာယာဓမ္မာနုဓမ္မာပတိပတိယဓမ္မာနုဓမ္မာပတိပတိယဓမ္မာနုဓမ္မာပတိပတိယဓမ္မာ